တရေကားကကျွန်တော်အာမနိုင်မြောက်လို့ရှိရင်ဟိုကနေမလေးရှားနဲ့ပေါင်းရိုက်ချင်လာကအဲ့ကိစ္စလေးလက်စီစဉ်နေပါတယ်။ဟောနောက်တစ်ခါကျွန်တော်မလေးရှားထပ်သွားရမယ်ထပ်သွားပြီးတော့ပညာရှင်ခေါ်ပြီးတော့ရိုက်ချင်တဲ့ခေါင်းစဉ်တော့တရေကားပေါ့နော်။ဘာဖြစ်လို့ကျွန်တော်ငငယ်တော့မလေးရှားဆုံးကားတွေနဲ့ကြီးလာတာဆိုတော့ဒီမလေးနဲ့မြန်မာနဲ့ဒီတရေအမြင်ပေါင်းဆက်ပြီးတော့ရိုက်ကြဖို့စီစဉ်ထားပါတယ်ဟုတ်။မလေးရှားကိုဆက်ဖြစ်တာရောဒီရုပ်ရှင်ရောက်နေလား။အမဟုတ်ဗျဟိုမလေးရှားကိုတွားပြစ်တာကတော့ဥမာအမျိုးရှိတာကြောင့်ပါဟိုတွားတဲ့ရည်ရွယ်ချက်ကတော့ distribution လုပ်တဲ့နေရာမှာဒီနိုင်ငံနေမှာရှိတဲ့ယုံနေမှာတင်နိုင်ကောင်းမယ်လို့စဉ်းစားမိလို့ပါဟုတ်ဒီမှာရုပ်ရှင်နဲ့ပတ်သက်ပြီးတော့လေးလာကြည့်နေတာအဲ့နိုင်ငံမှာလေးလာပြည့်တယ်ဗျလေးလာပြည့်တယ်သူတို့ဒီမှာရှိတဲ့ studio တွေရှောက်သွားတယ်နောက်ပြီးတော့ distribution မှာကင်ထားတဲ့လူတွေပေါ့နော်တရုတ်ကဖြစ်နေဗျတရုတ်ကဖြစ်နေဆိုတော့အဲနောက်ပြီးတော့အိန္ဒိယပေါ့နော်အိန္ဒိယဖြစ်နေဆိုတော့အဲတကယ်တည်းဝင်ဝင်တကယ်အဲ့ဒါကိုလောက်ချပြီးမအောင်မြအောင်လုပ်မယ်ဆိုတော့ကျွန်တော်အိန္ဒိယလည်းသွားရပါလိမ့်မယ်ဟုတ်ဒီပါချမ်းမူလီရောဘယ်လိုနေလာမိလဲညီမနဲ့ကျွန်တော်ရှင်းနေတယ်တခြားနိုင်ငံတွေကကြီးတဲ့ကားတွေရောက်တဲ့ဦးတွေနေရာလည်းပတ်သက်ပြီးပါချမ်းမူအဓိကကြီးရှိသူပြိသက်အကြီးအတွက်ပေါ့နော်ကြီးရှိသူပြိသက်အကြီးအတွက်နည်းနည်းကွာနေတယ်အနောက်ဒီရုပ်ရှင်တကားကနေပြန်ရတဲ့ငွေကြီးကအနည်းအမှန်တကယ်ဆိုလို့ရှိရင်ရုပ်ရှင်တကားကပြန်ရတဲ့ငွေကြီးဒီနောက်ထပ်နှစ်ကားရိုက်တန်ရမှာပေါ့နော်အဲ့လိုမျိုးအခြေအနေမျိုးဖြစ်တဲ့လားဒါပေမဲ့အခုဒီမှာကဟိုယုံအီအတွက်နေတာရယ်နောက်ပြီးတော့ကြီးရှိသူပရိသတ်အတွက်ကကြတော့ဟိုရုပ်ရှင်နေကြီးပဲရိုက်လာတဲ့အခါမှာရုပ်ရှင်မကြီးနိုင်တဲ့ပရိသတ်အတွက်လည်းဟိုထည့်ပြီးတော့စဉ်းစားပြီးတော့မလုံနိုင်သေးတဲ့ကာလဆိုတော့ဒီကွက်ကအရန်သေးနေပါတယ်အဲတက်နိုင်သမျှကျွန်တော်တို့လည်းဒီလောကသားထဲမှာဒီလောကထဲမှာလောကသားတယောက်ဖြစ်နေထိုင်တဲ့အချိန်မှာတက်နိုင်သလောက်ဒီရုပ်ရှင်ရဲ့ဟိုပါပြန့်နှံ့မှုအားကိုဟုတ်အားလေးကိုဒီချက်ပို့ပြီးကြီးထွားအောင်လုပ်နိုင်အောင်မယ်လို့ထင်ပါတယ်November မှာရိုက်ဖို့ရှိပါတယ်စာတူရီနဲ့ကားကနည်းနည်းကျွန်တော်ပြောထားတာတော့ကြာပြီဒါပေမဲ့စာတူရီကလည်းအခုမှဟိုရိုက်တော့မယ်ဆိုတော့နည်းနည်းထပ်ပြီးတော့ moment ပြင်ဆင်တာပေါ့နော်ဇာညုံကိုနည်းနည်း modify လုပ်တာလေးရှိတဲ့အတွက်အဲ့ရှိမှာတကားရိုက်ချင်ရဲပါမယ်ဟုတ်အဲ့ရှိမှာတကားကတော့ဟိုဟာ power gain နဲ့ဖြစ်ဖို့များပါတော့စာတူရီနဲ့ကတော့မိသားစုတွေလိုပါပဲအဲ့နားလည်မှုဆိုတာထက်ပိုပါတယ်ဟုတ်ဇက်ကတော့ဟိုရေရှင်မှာတော့အစုံရိုက်မှာပါဒါပေမဲ့အခုရေတုံမှာတော့လက်ရှိဖီးဖြစ်နေတဲ့ line ကတော့ဒီကိုမင်းစော်တို့ရိုက်မယ်စာတူရီကရိုက်မယ်ဒီ character ရဲ့နောက်ဘောင်ကင်းကတကယ်လို့ရိုက်မယ်ဆိုလို့ရှိရင်ရိုက်ရမယ် character ရဲ့ပေါ့အဲ့ character နှစ်ခုတော့နည်းနည်းပို့ပြီးတော့ in touch ဖြစ်နေပါတယ်ဟုတ်စိတ်ချိန်နှံ့မှုကတော့ဇက်ကရိုက်ပြီးတော့မှသာဖြစ်လာမှာပါဇက်ကမရိုက်ခင်ကတော့ဟို characterbuild up လုပ်တယ်ဆိုတာအဲ့လိုစိတ်ကျဉ်းနှံ့မှုတွေရနေတဲ့အခိုက်အတန့်တော့မဟုတ်ပါဘူး character တခုတည်ဆောက်နေတဲ့အချိန်ကစဉ်းစားနေမယ်တွေးခေါ်နေမယ်နောက်ပြီးတော့เจ้าရတခုတင့်တော်ရင်ထည့်ပေါင်းထားလိုက်မယ်ဒီလိုပဲသွားတာပါစိတ်ကျဉ်းနှံ့မှုရဒီမရဒီကတော့ကိုက်ရပြီးသွားတဲ့အချိန်မှာကိုယ့်အပေါ်မှာပြန်လာတဲ့ response ပေါ့နော်ဟိုအနိကဆုံးရှိတဲ့ director သူထွက်ဖက်သေးအောင်နေနောက်ကိုယ်ရိုက်တဲ့အချိန်မှာတစ်ချိန်လုံးမြင်နေရတဲ့အခြား cameraman လိုဟာမျိုးဆက်ဖွဲ့လိုဟာမျိုးdirector assistant director လိုဟာမျိုး art director လိုဟာမျိုးဒီ view DOB လိုတဘောဟိုတဘောမျိုးလူတွေကအတိအမှတ်ပြုပြီးဆိုတော့တစ်စက်ကျွန်တော်စိတ်ကျေနပ်ရပါတယ်ပြီးလို့ရှိရင်အဲ့ကပရိသတ်လက်ထဲရောက်တဲ့အခါပရိသတ်ကကျေနပ်တယ်ဆိုလို့ရှိရင်နောက်တစ်စက်စိတ်ကျေနပ်ရပါတယ်ဟုတ်